ဒီအလုံးမင်္ဂလာပါကျွန်တော်ဒီနေ့ကွန်မန်တေတာအနေနဲ့ participation နဲ့လက်ဝဲပွဲကောင်းတဲ့တစ်ခွဲကတော့ဆိုလင်ဦးနဲ့မွေထိုင်းဖိုက်တာပေါ့နော်တာဝန် channel ရဲ့ပွဲလေးဖြစ်ပါတယ်ဆိုတော့ဒီပွဲလေးကိုကျွန်တော်တို့အတူတူကြည့်ရှုခံစားလိုက်အောင်နော်အခုတက်လာတော့တမနီဆိုယူပေါ်ဆိုလင်ပေါ့နော်အရှိဆုံးကနေသူ့ဆရာဆောင်းကမန်းကတက်လာပေးပြီးတော့အခုလူနေနေပေါ့နော်တက်လာပေးပြီးတော့နောက်ကနေတက်လာတာကြတော့သူ့အကိုမူတီပေါ့နော်နော်တမနီဆိုလင်ဘော့တမနီဆိုယူဆိုလင်ဘော့ဆိုလင်ဦးရဲ့ပွဲတိုင်းမှာဆောင်းကမန်းပါတယ်နော်တော့တောင်ချိုင်းတော့မူထမ်းမူထမ်းဖိုက်တာဆိုလုံးမြမရွေးရတော့ဝေးတဝေးရှိပြရနော်ဆိုလုံးသုံးကမဆိုလုံးရဲ့ဆန်နဲ့တွေ့နော်ကြည့်ရဆိုလုံးပွဲတိုင်းမြင်နေပါလေဟိုမိုဒီကတော့သူ့အကူစော်ထားလိုက်ပါတော့မိုဒီလည်းတတိအောင်လုပ်ပြီးတော့နောက်ကကျောင်းနမမင်းနေဟုတ်ကဲ့ပြမချီစားပါနော်တော်ဝန်ချဲတော်ဝန်ချိုင်းနဲ့ဆိုနေဦးဘောင်းဝါစားပါပြီโอเคเนาะมวยไทยมันก็ชิกันเจ็ดตัวลิกอนออกด้วยเนาะมวยไทยมันก็ชิกันเจ็ดตัวป้องยาဆိုလုံးကပရမချီမှာတော့တိတ်တိုက်စစ်ဖွင့်မစွတ်တော့ဘူးနော်ဆိုတော့ပရမချီကတော့နည်းနည်းနည်းအေးလိုက်မယ်နော်
ဘွန်ရှော့တွေထိုးရလှရနော်ဆိုလုံးကဘွန်ရှော့ထိုးကြတယ်ကဲပထမရှိတော့ပြဆုံးသွားပါပြီဆိုလုံးကသူ့ရဲ့ထုံးစံတိုင်းပဲပထမရှိမှာပြိုင်မက်ကိုဖိအပ်ပြီးမဆော့ပဲနဲ့အစီဆော့တဲ့လုပ်ရတယ်မဟုတ်ဘူးနော်ဆိုတော့မူဆိုင်နမမူဆိုင်ဖိုက်တာရဲ့ဖိုက်တာရဲ့လည်းမြန်တော့ပေးကောင်းတော့ဆော့တဲ့လူတွေဆိုတော့ပထမချီတာတော့နည်းနည်းပြေမွန်ကောင်းတယ်နော်နံပါတ်2ဆိုလင်းဘွေပထမတချီပဲတချီပဲပြုံးပုံကတော့ဒုတိယချီကစရရောလုံးဝပိုကြတယ်နောက်ဆုံးချီစီမနာတန်းပထမချီကတော့ပေါင်တော်တမားနဲ့ထိန်းစောလူနဲ့တွေ့ရဆိုတော့တက်လုံးတပောက်လေးတင်းတွေ့ရနော်ဆိုတော့ဒုတိယချီအဲ့တော့ပရိသတ်တွေပရိသတ်တွေကြပေါ့စိတ်ကြံမှုရကြဖြစ်တယ်နော်ဒုတိယချီကိုဆက်ပြီးတော့ကြည့်လိုက်အောင်နော်အခုဒုတိယချီစပါနော်round 2 so you go to dutiya chi ya lo nga a jam ma no so long so long phi ya be yo so ne no dutiya chi sa ma ne wo sai no le lu pi le ka ya no ဆိုလုံးဝလက်တိစုရရလဲကြောက်ဖို့ကောင်းတယ်နော်ဘုလုံးထိုးရအပကတိဘော်ရီရှိုးရေဖလိုရှာရေဆိုလုံးကဘော်ရီရှိုးရေဘော်ရီရှိုးရေဟပ်ပတ်တယ်နော်ဘုံနဲ့ချက်တယအလုံးလောက်ထီးရဆိုလင်းရိုင်းဟန်တက်ထီးသွားပြီဒုတိယချီစရမချခင်မှာမချခင်မှာနဲ့ဆိုလင်းဦးရဲ့ရိုင်းဟန်တက်ချက်ကမိုဆိုင်သမားကိုအဲထင်းနေမိထီးသွားပြီးတော့နားတောင်းလိုက်ရတော့မိုဆိုင်သမားတကယ်ဆိုလင်းဖိအပ်ပြီးဆိုရင်မခံနိုင်တော့မိုဆိုင်သမားနာတော်မူလို့ပိုးပြန်စားပြီနော်တစ်ချက်ပဲထိုးရတယ်မှောက်တယ်နော်မိုဆိုင်းတမားတွေတို့ပြော့တယ်နော်ဒုတိယချီစားပါပြီသူတို့ရဟန်းတစ်ချက်ပြင်းနေလောကခါထပ်ခါထွက်သွားပြီနော်မိုဆိုင်းတမားဟိုအပကလေးလှရနော်လှရဆလုံးအပကလေးရန်ကောင်းရနော်အပကလေးဒီမှာရွှေရလဝဲတပိုင်းတမအပကအပေါင်းတော့ဆုံးလို့ကြော်ထင်းနေနော်သူ့အပကလေးတော်ကောင်းတယ်ဟိုအပကလေးထိတယ်အော်ကပ်ပြီးတော့ထိုးရနော်အပကလေးကိုမခဏတော့နော်ဆလုံးအပကထိုးရတော့မခဏတော့လို့သူရဲ့ message ကတိပြီနော်ခဏတော့သူอ
တော့ဖိုင်လာလေးပြင်ကြည့်အောင်โอ้แฟนตะเจ้าเป็นหม่อมแล้วเนาะโอ้แฟนนี่ปีนเนาะถ้าถอดออกไปจริงเนาะตัวนูกว่าอปากะดิตรอกเอาเนาะตัวนี้ดิโอ้นินิดิโอเก็บไปทุบแล้วเนาะอปากะดิလူကြီးအပူမှတော့အပတ်ကလေးကြောင်ထွက်တယ်နော်ဆိုလုံးကရှာမရှာတဲ့ပင်လန်တီတူတော်ကောင်းတယ်ပုံမလောက်ဝတ်သမားကြီးလူကြီးအပူမှလူကြီးအပူမှပင်လန်တီတိတ်မထွက်ကြအောင်နော်ဆောဆိုလုံးကမူထမ်းသမားကိုထူးခြားချီးမွမ်းတယ်မြမသွေးမြမတတိပြပြီးတော့လဲထိုးတဲ့အနိုင်ယူသွားခဲ့တဲ့ပွဲလေးပေါ့နော်ကလေးရဆုနေဦးရဲ့မူထိုင်းသမားကိုပညာပြခဲ့တဲ့ပွဲလေးပေါ့နော်ဆိုတော့တော့သတိချမိတယ်လို့နော်ပြည့်နေသေးတယ်ကနော်ပုံမှန်ဆိုရင်လူနဲ့တံတောင်အကွာဝေးမှာပြည့်နေသေးထူတံတောင်အကွာဝေးလောက်မှာပဲပြည့်နေသေးထူရတော့နာမည်လူကြီးကပူမှဆိုရင်ပြည့်နေသေးကောင်းကောင်းထွက်လာသူကျွန်တော်တွေ့ဘူးလားဆုနေဦးနဲ့ဝန်ချမ်းညှောက်ဝေးရှိရနော်ဆိုတော့သူတို့နှစ်ယောက်ပြည့်နေသေးတော်လေးကောင်းတယ်ဆိုတော့ဒီပွဲဆုနေဦးအနိုင်နဲ့တကယ်ထက်တဲ့နေတဲ့ပွဲလေးပေါ့နော်ဆိုတော့အစုံနဲ့ကြည့်ပြီးတော့အလုံးကျေးဇူးတင်ပါတယ်ခုလိုစိတ်ဝင်စားစရာလုပ်ပွဲလေးကိုအများနဲ့တိစက်ပေးပါဖြစ်လို့ကျွန်တော် YouTube channel လို့လည်း subscribe လုပ်တော့ပြကြပါနော်အလုံးကျေးဇူးတင်ပါတယ်